dakana tambendi male nini anya matwe khatain do kana tambendi akhain gai do chain nai do mocha matwe chain ja ba ye metta di hu do yin su dakana panyana dwe song tat kun do lu yo na pa darawa do dwe အတူမရှိမြတ်ဒီအဖြစ်ကြောင့်တူလာကုန်နေပြီ
Namo
ကျေးဇူးတင်ပါတယ်။ကာလာစင်တော့ကျေးဇူးတော်များပါတရားကြီးတရားရှင်ဒီနေ့ပြန်လာတာပါကြားပါတော့ပါဗျာ။
我拍片不看你一回，当我将拍片制作的那天，对吗？一起到公家大厦呀，马上马上马上去对吗？这把没得电，今天呀，出去呀，外国，先不管，我们第一目的达不到，三天不能拍片。Medanita karoro kita mabadu dukha karo Medati dalaranti dukha duputita baza Kogita dawa nili komi poda nogra kwa dwena Medanita karo medati lupwe tupa wengwela bijidi Tamata dawa dadwe inyase uvadeye ดุขังกะโรตุละวันตานาเลชิญโญนะโลเสวานนายะคุจังตากุติเมยะปาตุยะเลงิเวเปลันไคคะอิยะโพชมยะอะเตยทอบะวาสีโกตะนิเมตตาติละรันติเมตตาพุ่ยเลยะเอตะสังติยะยาวาโตติ เมตตาติละรันติเมตตาพุ่ยเลยะเอตะสังติยะยาวาโตติพุทธิตาภงภงวันจงมังยะทิตวยอกงกะปะสาคะวะเขปุเยปิตินะกิเนญะสวะตัตวะโตติปะสาอิเนตังโจจังตะมะยะตาตวยนะยะนะจ้วยอกจะโกกะยะนะเปตะตองดิโรกะโนสะไต ဘာကေပွေတီတီနိုင်ဒီနေများစွာတတ်တော်တို့သည်ဒုက္ခံဒုကိုစေအေးကပြန်ပွားရွေးဝန္တာတကွာချမ်းသာကြပါစေဒုက္ခံဒုကိုစေအေးကပြန်ပွားရွေးဝန္တာတကွာချမ်းသာကြပါစေကုန်သည်။ ဒီကမှာကတော့ဘုရားသက်ရှင်ခြင်းမှာလည်းအိုးရွေးခန္ဓာကအတုပတရားတွေเนาะအစဉ်ချင်းမယုံပါရင်လည်းပြည့်တယ်ထို့ရမှာအတုပတရားကိုစဉ်ချင်းပွားများနေရတဲ့အခိုက်ပါတယ်တပည့်တွေကတဏှာမှာစောင့်ရှောက်တရားတွေကိုရတယ်နောက်တစ်ခုကတော့မရဏတတိပါဝနာတပည့်တွေဒီချင်းတရားကိုမရဏတတိချင်းတတိကမရပါဒီချင်းတရားကိုမရပါဘယ်ပါစေဘယ်ပါစေအပင်ကြီးမှရှိတယ်ပြောရတာဒီကတော့
ရနေခြင်းအားဆောင်ရွက်တယ်လို့ပြောရနော်ဒီရင်တော်တရားကိုပြည့်ပြည့်ရပြီးတော့နေတဲ့ပုဂ္ဂိုလ်တွေကဖတ်ဖတ်တရားပြီးတော့ဒီရင်တော်တရားကိုမြတ်တရားတဲ့ပုဂ္ဂိုလ်တွေတော့မတရားဖြစ်မှန်းတည်တယ်လို့မြတ်စွာဘုရားဟောတာနော်ဘုန်းတော်တွေကကြောင့်ဒီရင်တော်တရားကဘယ်နှလုံးသွင်းရအကြီးကြီးပါကိုချေးကျွာပွားကြအောင်တကယ်ပွားမယ်လို့ဘုရားကပွားအောင်နော်ကျွန်တော်မေတ္တာကိုလည်းတို့ဒီမေတ္တာအတုပါနဲ့မရဏတတိဆိုကြည့်အောင်ပါလိုက်ဘုရားနောက်တတိမေတ္တာအတုပါနဲ့မရဏတတိဘာဝနာအဲ့ဒီတရားလေးပါဘာလို့ခေါ်လဲစတုပရာရက္ခစောင့်ရှောက်တရားလေးပါနော်ဘုရားလည်းလည်းဒီကံကြီးတော့စောင့်ရှောက်တာလည်းကျွန်တော်ကျင့်ခဲ့ကြတယ်ကျွန်တော်ဘုန်းတော်ဘုရားနဲ့တတိစာရဲ့ပေါင်းရရအောင်ကြိုးကြောနော်အဲ့တော့ယသောဗျာကိုအမှတ်ရလို့ရှိရင်ဣတိပိတောဘုရားစာရှိတဲ့ဘုရားရဲ့ဆိုရတာအဲ့တော့ယသောဗျာကိုယသောဗျာလို့ခေါ်ဆိုရခြင်းရဲ့အချိန်ကအကြောင်းပြုရှိတယ်အဲ့ဒါယသောဗျာဟာသဗ္ဗေညုညာဉာဏ်ဆိုတဲ့ဉာဏ်တော်ကြီးကိုရလို့ယသောဗျာလို့ခေါ်ရတယ်နော်ဘုလိုရီအရဟတာပုဂ္ဂိုလ်ရှိတယ်အဲ့ဒါပုဂ္ဂိုလ်ကမြေမြရှိအောင်နော်ယိုယိုတက္ကသပတ္တကယန္တာဧဝိဇာယန္တာသာလဘိညာယန္တာဟုတ်လားဣဒံဣဒံယောဘေကယန္တာအဲ့လိုယန္တာရရဲ့ရတ္တမေနဲ့ဘုန်းကြီးမြတ်စွာဘုရားရဲ့ရတ္တမေကရတ္တမေရာအထူးခြားမှုရှိယန္တာရရဲ့ရတ္တမေရတ္တဘုံနဲ့ဘုရားမြတ်စွာရဲ့ရတ္တမေရတ္တဘုံကပါလေအထူးခြားမှုရှိရတ္တမေရတ္တဘုရားကတူပဲနော်။ဒါဆိုဘုရားလို့ခေါ်ရခြင်းရဲ့အကြောင်းအရောဒီသဗ္ဗညုတဉာဏ်တော်ကြီးကိုကြားခဲ့လို့နော်။တက္ကောလို့ရသဘုရားကိုသဗ္ဗညုတဉာဏ်တော်ကြီးကိုရှစ်ခိုးလို့ရှိရင်ရသဘုရားကိုဧည့်တယ်ရောက်ကြည့်ရောက်လို့နော်။ဒါကိုရသဘုရားကိုရှစ်ခိုးတဲ့အခါသဗ္ဗညုတဉာဏ်တော်ဆောင်းသုံးပါးနဲ့ရှစ်ခိုးနိုင်ရအောင်လုပ်ခဲ့တယ်နော်။ဇာတိတ္တံဝဇာနာတိဒေတိတ္တံဗန္တိအတယံဧတကောယေနယာနေနတေတေတုတတ္တတေဇတာအပါတိတေယောဆိုရှင်မာလောဆိုအောင်ဆိုရပိယံမင်္ဂလဝိစ္စတာမြတ်စွာဘုရားပြုပါပိယံမင်္ဂပိယံမင်္ဂပဉ္စံယအောင်ပဉ္စံယအောင်ဘဝဆုံးလင်ဘဝဆုံးလင်အကုန်မြေအကုန်မြေသဗ္ဗေညံတော်စွန့်သည်သဗ္ဗေညံတော်စွန့်သည်တိတိတေယပြန်၌ပြန်၌ဟောတာသပွဲဟောတာသပွဲဒီတွယ်တွယ်ကိုဒီတွယ်တွယ်ကိုဆက်လက်ဆုံးလေဆက်လက်ဆုံးလေအကုန်မြင်အကုန်မြင်သဗ္ဗိညာတော်စွန့်သည်သဗ္ဗိညာတော်စွန့်သည်ချွတ်ထွက်ကြပေချွတ်ထွက်ပေညာဝေနေညာဝေနေဣန္ဒြေစရိုက်ဣန္ဒြေစရိုက်သူ့အကြောက်ကိုသူ့အကြောက်ကိုနှိုက်ရှုဆုံးလေအပကဘောကုလေသောအာမေကိယောသာသောတ္တ
န်ခတ်တဲ့ကင်းရင်ရကုန်ပြီလကောင်။ဟောတုအမြဲမတွေဖြစ်ကြပါစေကုန်သည်။ဒုက္ခိတ္တာရွှေလန်းဝါမြောက်ဒုက္ခတို့ရောက်သောစိတ်ရှိကြကုန်၏။ဘောတုအမြဲမတွေဖြစ်ကြပါစေကုန်သည်။
ဘုရားနိုင်ငံကဘုရားနိုင်ငံကအဲ့ကောက်ကိုတင့်တိကြရေချောက်မှတိကျွန်တော်ဘုရားနိုင်ငံကဘုရားနိုင်ငံကဘုရားက
入遮入得着心，逐个拢看得细。除了伊家己啊，伊家看得细啊，也有美女，伊家倒坐咧，在叙利亚，在叙利亚咧，伊家倒坐嘛咧，也是要一场的路。伊个马路宽点，一些山点都要了了，不如再买些路面。Green house 的玻璃，保护里面，木椅的都不用嘛，哎呀，不必表示。Hello, my session has said, Rama, go fed on that, no? There are green house for it, and the view inside, you know, to be a paper of my go jelly can't ever say, hang on, and a little bit of that. The root of it, Samson is my dog, and Samson, Uriah, no? In my bedroom, I have a reporter, young man, and we don't have a cocoa, and not that which is a valley, and gone in. Y por eso ya, si no hay que la presión, eso es lo que ya está de otro lado.
ြတ်စွာဘုရားနဲ့မဟာဝိဇ္ဇလို့ခေါ်တဲ့ဒီကန္တနာတုတ်တဒီဒိဋ္ဌိ6ယောက်ကြားလို့တော့ဒိဋ္ဌိ6ယောက်မှာဒီခြင်းငင်းစဉ်လို့ခေါ်တဲ့ခြင်းဝါဒကိုထူထောင်ခဲ့တဲ့မဟာဝိဇ္ဇပါဠိတော်မှာတော့ဒီကန္တနာတုတ်နာတယတာဒီကန္တဆိုတာဆွဲတော့တက်သွားလို့မဟာဝိဇ္ဇလို့ခေါ်တယ်မဟာဝိဇ္ဇဆိုတာတဲ့ရင်းရင်းနဲ့ပို့အဲ့ဒါဇိနာလို့ခေါ်တယ်ကွ။နော်ဇိနာဆိုတာအောင်းတာပေါ့။ဒီလိုအောင်းအောင်းတဲ့ပုဂ္ဂိုလ်အဲ့လိုပုဂ္ဂိုလ်ကြီးဟာအဲ့ပုဂ္ဂိုလ်ကြီးကသစ္စာပြားတဲ့စောပြီးတော့ဘယ်လိုပါလဲ။ဘုန်းတော်ခမန္တာတော့သစ္စာပြားတဲ့ရှင်းချက်လောက်စောပြီးတော့ဘယ်လိုပါလဲ။အဲ့မဟာဝိဒ။အဲ့မဟာဝိဒကြီးထောင်ခဲ့တဲ့ဂျင်းဝါဒအိန္ဒိယမှာရှိတဲ့ဂျင်းနေစဉ်ပေါ့ဗျ။ဘာလို့ဘာလို့လဲဆိုတော့အဲ့တော့အိန္ဒိယကိုပြောင်းလို့သွားမှုတဲ့ပုဂ္ဂိုလ်တွေဆိုတော့ပြေးပြေးအိန္ဒိယပြောင်းသွားမှုတဲ့ပုဂ္ဂိုလ်တွေကဘာလို့လဲရှိတယ်။တကယ်တော့ဘာလို့အိန္ဒိယကိုသွားမှုတဲ့ပုဂ္ဂိုလ်ရှိတယ်။ဘယ်လိုသွားမှုလဲ။အိန္ဒိယကိုပြောင်းသွားမှုလို့ရှိရင်အဲ့ဒီအဝတ်မွေးတဲ့ဂျင်းခွန်းကြီးတွေ့မှာနော်။ဒါကဘုံဘုံ။အဲ့ဘုံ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 တဲ့ခွန်းကြီးရှိတယ်။ဒါကဘာဘုံကြီးခြေရောဘုံကြီးသစ္စာပြည့်တဲ့ပေါ်ပြီးတော့ဒီလိုလေးဆိုတော့တော့တော်တော်ကျေပွန်းနေတာ။တော့ဘုရားပါအဲ့ဒီအချိန်မှာမဟာဝိရကလသွားပြည့်တာ။အဲ့ဒီပါဝါဒီမှာဘာဆိုလဲဆင်းဆုံးတာ။သစ္စာပြည့်ရဲ့ပစ္စာတမနာလောကျွေးလောကပြည့်နဲ့ဆင်းဆုံးတာ။သောတ္တိရိတတန်ယေဝကနာပေတဝနာတာဘုရားတို့မှာပါတဲ့ပုံတွေဇောဒတိနော်ဇောဒတိကပါဝါပြန်နေတာတော့တော့ဝါဆိုပြီးတော့သစ္စာပြည့်ရှိတယ်ဒီကနေ့တာမကာမယောလေးလာနော်အမေလေးကတော့ဘာလို့ပြန်ကြိုးလာတာမကာမယောမှာသူ့ရဲ့ဥပ္ပစ္စေဖြစ်တဲ့ရှင်အာနန္ဒာကိုသူကဘာလို့တော့တော့ယူတိပိသူ့ဥပ္ပစ္စေအရှင်လာတာတော့ဘာလို့မှတော့ယူတိပိရောဟာအလားတာပရိသန္ဓေလားဆက်ပြောတာကျေလို့ကြာပြီးတော့အာဝမဝဆွားလေးပေါ်ပြတာရပါတယ်သူတော်ဒီမှာဒီကနနာပုဒ်တော်ကိုခေါ်တဲ့အာဝိဒကလုံးသွားတဲ့အခါသူတို့ရဲ့တပည့်သူ့ရဲ့တပည့်နှစ်ခိုင်းပွဲသွားပြီနော်အဲဒီပွဲသူကလုံးသားကဘာမှမချဘူးပွဲပြဲပုံရဘုန်းကောက်ခဲ့ကောက်ပွဲပြဲနေတာပွဲပြဲပါဘူးမာရမအဝိဒကကိုလိုပြီးတော့ကြာဘူးအကိုင်းပွဲပါတော့နော်ဒီကိုင်းကနောက်ပိုင်းကျတော့အဝိဒကပြန်ပြီးနောက်မှာတော့ဒီလိုလိုက်ခင်ရတော့ဘောပွဲရအောင်အဲ့တော့ဆွေတံဗရာဆိုတာကဘောပွဲတဲ့ကိုင်းနော်တိတံဗရာဒီကံဗရာဆိုတာဘောပွဲတဲ့ကိုင်းဒီလိုခင်ရတော့ဘောပွဲဒီကံဗရာတော့နောက်ပိုင်းကျတော့အဝိဒကပေါ်တတ်တယ်ဆိုတော့ဒီလိုကောင်းတော့ဘုရားဘုရားမှာလည်းဖြူလေးဝင်သွားတယ်ဒိဋ္ဌာဖြူအဖြူအောင်တည်တယ်ကိုနှွားပြုတ်တဲ့တိုင်းတိုင်းကိုထွင်တယ်ပေါ့နော်ဘုရားတိတံဗရာနဲ့ဆွေတံဗရာဒီကံဗရာနဲ့ဆွေတံဗရာကိုတိုင်းတိုင်းမှာစားပွဲရသော်ပြားကိုဘုလို့ချက်အဲရသော်ပြားကရသော်ပြားကအနန္တရှောက်တယ်သူ့ရဲ့ဆွေကိုရသော်ပြားမဟာဝိရကလုံးနဲ့ပမာတို့ဘုတိပိတာကိုအဲဒီပွဲကိုဘုလို့ပြောတယ်သစ္စာပြာပြိတိကစပ်သွားတဲ့ခါမှာအဲ့လိုများကွဲပြားပေါ်မှာဖြားပြီးတော့ဆိုရင်ပူပါပြီပါလေသစ္စာပြာအားဆိုရှင်နဲ့နောက်ပြန်ဟောကြားတဲ့တရားတော်တွေမက္ခနဲ့ဟောပေါ့ပฏิပဒါအကျင့်တရားတွေပြင်ကွဲပြားတာကအကြောင်းတည်တာအခုဒီအကြောင်းကွဲပြားတာရှိတယ်လားတို့တော့အတိပ္ပံ၄ပါးသမဗ္ဗံ၄ပါးဣန္ဒြေ၄ပါးဘောဇေအဲ့ဘာမှမကြီးစပါသတိဒီဘောဓိကတိအတရားတွေမှာအပြားမကြီးတစ္ဆာ၄ပါးခေါ်ထားတယ်။ယောဂတစ္ဆာ၄ပါးမဟုတ်ဘူး၅ပါးလို့သူတို့ပြောတာလည်းရှိလားလို့မကြားဘူးလား။အဲ့လိုမရှိပါဘူးခင်ဗျာ။အဲ့ဒါလို့ရှိရင်တော့ကြီးကျယ်တော့ဆိုရင်ကြာကြည့်နေဘူးတဲ့နော်။အဲ့ဒီမက္ကနဲ့ပฏิပဒါကိုခေါ်တဲ့အကျင့်တရားကျင့်စဉ်ကိုကြွပြပြီဆိုရင်တော့ဒါဆိုရင်ကြာတော့ကျန်တဲ့စာမှတ်ထားတဲ့စီမင်းစည်းကမ်းတွေအဲ့ဒါတွေလည်းပတ်သက်လို့ကိုပြေအောင်လေးရှိတာကတော့မပြောပါတော့ဘူး
新年新年的八十六，这边还有四大宝，四大宝都放下了，其他完了，不是其他完了，不是其他完了，没过来，一百天不离身边嘛，我都没说别的，对吧？毕竟嘛，都在一块儿嘛，那放下了，其他完了，不是其他完了，不过来，还没过来家了，不那个，新年新年的，下面还在新年新年的嘛，都都要得要得，他那地啊，其他的那有米的嘛，要得也有嘛，不会过来。那时候别人给新疆的人家就在这啥地方，有没给些把的嘛，不会。然后说听到我，你那时候别人给他的，给贵的就不要弄别的，喏。那时候别人，我那现在弄别的，见别人的，见男性的，见女的，不会说的嘛，不会的就不要玩了，喏。是吧？那时候别人啊，我自己也的。无论一级的干，一级的话，建一建建设，卖给他各地人，得了一级。你身边新干的，去人家国外的身边新干的，这边我得了，标发了一级，要不说标不了上家的嘛，马给他不行。安来啦，大家哈，六七，买是六七，阿偏人家给的，后端的不给搞的过来，得看不。Yo me diría
啊，音乐的啊，那巴的啊嘞，音乐的啊，我巴里的嘛，巴里亚的嘛，巴里亚的嘛是啦，那边那边，麦亚的那边的亚小巴西，第第亚的那边的嘛，西鲁西，要不要缅甸的亚的嘛，缅甸的嘛，西鲁的嘛，那巴里亚的嘛，小巴西小巴罗，缅甸哟，缅甸嘛哟。Naya kan media ni, jual jual. Naya kan media soal kuken, tinggal di dalam tu sih. Dia orang mana yang kau rumah biri, dia orang komisi ni le, dia tu tinggi biri. Naya kan media ni le, dia orang ini le, tu mesti orang biri mahu jual lagi awal le, keluar sah. Tadi ada orang naya kan media, ujau, ujau pada dia ujau lima tanya, siapa pasir le, siapa pasir itu le, siapa, siapa. Situ biru mah, kau ni cakap lo biru lagi ramai. Lo ni aku juga biru cincin lo ni lagi ramai dah. Lo ni aku situ ni, kau kita kau bawa je malay. Kau ni pada dia tu ni dah cakap lo biru lagi ramai dah. Si dia oh, ni aku oh, lo apa? Ah, dia dia ni ni apa yang si dia, si dia si dia si lo dia dia tu. No, kalau dia faham dia kau, lagi ramai dah. Kau faham tak? Aku yang ni. Kalau dia faham dia kau malay. Mesti ikan meta, yang kemalai, dia mahu jual, kau nak buat jual, yang yang mahu malai, suka tadi jual, sekarang aku suka tadi jual, kalau si, sekarang dunia ni lor, suka tadi, kalau tadi, suka tadi sekarang ni jual lagi, nah, awak yang kemalai, kita tu sih, aku tu sih, kalau aku buat suka tadi jual ikan ni, ambil ikan ni, jual apa? Jual, nak jual untuk suku suku lepas. Di negeri ya, di negeri orang kita ni cuma ni, no, cuma, ada, kalau dia buat, yang wajib mana pun tu, kau tu kau sayang, no, awal, no, tapi kalau dia tidak kau sayang, ada, ada juga yang masih kan, aku, yang mau yang buat mana ni, meta ni, masih kan meta, kaya ni, masih kan semua, saya kau beres kau, no, nanti kau, sudah tak ini, yang mau yang kau tu siapa? Anda betul tak? Mesti kan, apa? Meta, manual. Sehingga mana, anda betul tak? Kau berhala untuk cinta sesuatu yang sekurang, yang kurang. Ayat sekurang, yang apa? Yang kau itu mesti jadi apa? Mesti jadi apa? Sehingga mana untuk cinta yang mesti. Ayat kau, dia sih sih dia mahu dia belum, mai dia belum, dia belum. Dia belum mah, esok dia akan tahu cinta apa. Dia belum. Ayat meta, ayat. Tiga meter, dua meter, tiga, satu aye, tiga aye, peti, tahu tak? Satu aye, macam tu pun, macam tu pun ni, yang dia, wibah tu saya lah, pekan. Kalau aku pekan kalau sih, jual kalau sih, aku masih ada kira orang aku cium lah, cium tahu. Dan pekan ni nak kau ni, aku masih ada kira orang tu saya, pun ni saya dah pukul ni, kalau dia awak tu saya cium lah. Cikin jom dia le, si jom jom dia le, jom tu. Kau lor, dia pergi di kono, hari ni aku kau belum doa aku le, no. Aku ni aku dia, waktu saya ni ha, si jom tu jom jom dia, ya aku sangka, no. Tapi lor mah, di lah so, cik jom dia le, cik ni dia aku boleh mah, si jom ni. Jom dia cik ni dulu si, si jom kan. Kalau ber, ibu sari dia aku boleh bang si mah, ini ni, jom tu. Di cakap. Nah, bagi di kompor, usah kau malu. Yang mau, yang dua mah, cinta mame, gaya gaya, meta. Yang mau, yang dua mah, cinta mame, bosinya, meta. No. Yang mau, yang dua mah, cinta ayam, menolak meta. Terakhir lor. Di sini lah, dapat kalau tu, kui pia tau sebenar, tapi bangga, no. Terakhir lor, ayu, ayu pia ayam, tiga, cinta ayu pia ayam, icap bangga. Kalau dia termak silo hijau jauh jauh dia coba untuk sesuatu yang lain, tamak kamar tu berpol. Jadi dia jadi tamak kamar tu ya, ni cukup dah kahwin. Jadi silo hijau jauh mungkin dia sih, yang dia sesuai pun, ni kau cek pun dia sih dia, kau dah beri coba, doa dia panjang, air tanah, air dia di mana masih ini, ah dia di dalam kau, dia di dalam dalam kamu, orang dia. 那个我来说是，你要全部的，
yang nyumbang tu, tapi no, demi dalam apa, sesuai jualan, sesuai jualan apa, yang kau cek buat dek, yang cek buat dek, kau biar buat dek jang, mula jang tu, sesuai jualan ni apa sini, di makar orang ni sesuai jualan ni apa kau jual apa, yang nyumbang ni siapa, kena no, yang nyumbang ni siapa, dua orang berempat tu kira, tu ni lelaki ni, tahun ni lelaki apa, agak ni ada mana, kalau yang nyumbang ni berapa agak ni ada. Dia dia ini nama si dia tu punya Roma ini juga nama yang dia tu dia buat masalah, dia tu sejujurnya, tapi dia tu buat jadi siapa macam dia tu orang, nama dua pada sejujurnya, Yesus siapa dia, Yesus kan orang tua, Yesus kan dia ni bukan dia ni cuma si, Kalau dia orang jombi, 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 dia orang jomb
Jadi
apa ya? Tiga dia. Namun kalau dia ada apa, tiga dia ada apa? Aku lah dia ada apa soal apa? Cukup beriak nyaman minyak, nyaman minyak. Jadi kalau yang ini dia boleh jalan, tapi kalau yang ada terus jalan dia tidak boleh. Kalau boleh jalan lagi nyari apa yang dia yang ini dia boleh aku lah dia. Aku ini tidak lagi ada apa ni gua. Hari baru. Ia buaya ni, betul ni ayah kari dia betul lah. Jujur ni buku kuliah, bukan lah. Jujur, jujur apa? Adakah ni barang itu? Bukan ada sila, ada di grup ini juga. Kalau tak, kalau tu tapi dah susah dia, kalau dia jauh sila. Kalau betul ni ayah kari dia betul lah. Bukan jujur apa dia? Di grup ini juga. Hari tu ia buaya ni kat sana, kena lalu. Ini tu dijual di rumah. Maya lusi, mekwe sumpia, maya sulu, kak, maya beku, mabia, luke dulu, pepper orang, maya sulu pakai lusi, ayat ma, maya sulu pakai tahu gue, jangan bila lagi apa ya sulit, ibu ya tiga sulit tiga orang, kalau kau tetap mabia tiga orang, cuma nak kau buat dengan luzul, itu kau kau beli. Jauh sih itu lah itu turun hari itu, amasnya itu yang nero turun mak. Jauh sih itu lah, black text barang. Ayat black text dua belas jinjal aku jalo, kata papi hati kan. Aku jalo. Tukar ada yang dia, ada yang dia bilang sah kau ni lusi, kau ni lusi, belum apa pikir dari kau. Pikir dari mohon tu, demoksi, jinjal itu turun mak. Eh, kalau kalau itu bila itu turun mak, aku tete mak. Jadi orang nak belajar dari ibu, tu kita terus jangan dinya ini berapa orang. Kalau tengok si dia dinya di grup ibu ini, si cendol ya dia itu kita nak. Tapi tak pernah nampak di grup ini yang jauh pernah nampak apa orang. Kalau pun orang orang tu orang tu, bimbing dia dah nak mah. Ibu ada sah si dia, kau biar aku di, ni apa aku di uji si dia, dia yang ibu, nanti kita main ni. Ani nyem aku, dua orang tua aku ni, tesis ni ada, pernah bawa, tu minat tu, tu siapa dia? Peta, kaygan, peta usigan, peta melogan, ada yang jauh berita tu fajin, ayu, tiga, tiga je sulit, kalau dia lemah dia, coba dia tidur, macam macam dia, kalau dia dah malam, silo hidup dia, sini. Tapi kalau nak cepat tu, cepat saja. Ini juga cepat kuli, jangan ni. Ini dalam cinta, sedih. Macam cinta, kau cinta, dia macam cinta tu. Itu buat apa? Jangan yang ni, ni mahu dia jangan. Kalau nak jadi orang dah, ini juga. Kalau kau mahu program yang tidak bahasa kongsi, tidak bahasa kongsi, bukan. Kita nak asyik, kita jaga kau yang tadi. Kutahan yang ke, kutahan yang awak, macam ke dia sedia nak buat, kulapa.
ตุกานิกันตริตถาปารมีตุกานิกันตวะปุคคะตะตะนินาริโยสันนโลกังมิยถาตุกานิกันตริตถาปารมีตุกานิกันตวะปุคคะตะตะนินาริโยโลกัสสาวะมะชอบภาเวปโยยาปิญโยกาติวิอะติสังสาญุตมิเกญญาลุติသန္တလောကံမိဥတိတောင်းထံအောင်ဖြစ်သည်ယောင်နဝိရှိန်ထိန်ထိန်တောက်ကြွတပတ်ငမရာမေလတာကိမသုတ္တလီကန္တရေယထာနိုင်သောလူအပြန်ပြုလျက်သဗုတံအခွင့်လူကိုင်းဝေအောင်ပိုင်းငင်ကြလေတော့တကယ်လို့တထာပမထာယူထို့တူဘုရားတာတနေပေါ်ကြမြတ်စွာသန္တနာမေကဘာတွင်၌လေတချိန်ချင်းတင်တင်တော့ကြောကဘာတမရာလိုက်ဘုရားသာသနာကြီးဟူသောအခုဘုရားသာကကြီးမှာပါရမီတုတ်တာနီမျိုးလိုက်ထိုးထိုက်ပြီးစလိုက်အပြပါရမီ၁၀ပါးရှင်မြင်များတို့တို့ကံတော်ဝပြန်ကြဆိုင်ကြနိုင်ရလေကဘာတိုင်းတခွင်ဓမ္မကိုင်းဝင်အောင်ပုဂ္ဂရိယောဂီများအလုံးတိတိပိုင်းနေလိုက်ကြပုံရသည်Thank you.
Ricardo. Yeah.
Pado. ကိုယ်စိတ်နှပြကိုယ်စိတ်နှပြချမ်းသာကြသည်ချမ်းသာကြသည်ကိုယ်စိတ်နှပြကိုယ်စိတ်နှပြချမ်းသာကြသည်ချမ်းသာကြသည်ဝ
比为多，罗哈路比为多，不得破鼓嘞，不得破鼓嘞，真的不用啊，真的不用啊，里面说，里面说，看有家吧公益，看有家吧公益，啊。Oh,